Yoma Synology. In memory, look at it. Hello, Wemming Lava. Milaro Dudu, Yoma Rendon Leo, Natal Gibiro, Direndon Leo, and Mila Pian Lepanti Tare, Piano Fashion Leo, the Alumen Nassin Gibitabau, no? Obiro, the video lit so male, same as Asia, Gaunet season little cupa de Amelo, video leo, a song to Alumen Tissue Bitabau, no? Yoma Synology. ညနေ6နာရီယာယောမဆန်တော်ချင်းဆိုတာတိကျလာချစ်တော့ရေကဲအခုဆိုလို့ရှင်တော့ယောမဆန်တော်ချင်း6နာရီလဲထိုးပြီဆိုတော့ပင်မမှုတွေကိုခဏလောက်လွှတ်ချထားလိုက်တော့เนาะဒီအစီအစဉ်လေးမှာဂီတပညာရှင်အကိုမရနေနဲ့ယောမရင်းတုံးလေးကိုမေလာတိပြထားသလိုမျိုးကိုယ့်ရဲ့ကိုယ်ပိုင်ဟန်လေးနဲ့ပြန်ပြီးတော့ဖန်တီးပေးရမှာပါအဲ့တော့ကိုယ့်ရဲ့အနုပညာကိုပရိသတ်တွေစီကိုချပြပြီးတော့စုချင်းငွေတွေပိုင်ဆိုင်